အားလုံးမင်္ဂလာပါ Northern City YouTube channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြောပြခြင်းတဲ့အကြောင်းအရာကတော့ကျွန်တော်တို့ layer style ဒီ Photoshop မှာ layer style တွေကိုဘယ်လိုအသုံးပြုလဲဆိုတာကိုလက်တွေ့တင်ပြပေးမှာဖြစ်ပါတယ်ခုနံပါတ်1ကျွန်တော်တို့ဒီ layer ကိုစပြီးတော့ယူရအောင်เนาะခါတိုင်းလိုပဲ international paper ကိုယူလိုက်ပါinternational paper ဒီမှာ RGB ပြီးတော့ resolution က300လောလောဆယ်ကျွန်တော်တို့ရဲ့ focus ကဒီအတိုင်းတာမဟုတ်ဘဲနဲ့ဒီ layer style ဒီ effect ပေါ့တနည်းအားဖြင့်ဒီ drop shadow တို့ stroke တို့ bevel emboss တို့ inner glow outer glow inner shadow ဒါလေးတွေကိုဘယ်လိုအသုံးပြုရလဲဆိုတာကိုလက်တွေ့ကျွန်တော်တင်ပြပေးတော့မှာဖြစ်ပါတယ်ဆိုတော့အခုလိုအပ်မဲ့ကျွန်တော်တို့ဓာတ်ပုံတွေကိုဥစွာဒါနဲ့ကျွန်တော်လိုအပ်မဲ့သင်ခန်းစာလေးကိုတစ်ချက်ပြပေးချင်ပါတယ်ဒါတော့အခုကျွန်တော်လုပ်မဲ့လေ့ကျင့်ခန်းလေးဒါလေးဖြစ်ပါတယ် drop shadow ဘယ်လိုထည့်မလဲ stroke ဒီနော် stroke ဆိုတော့ပေါင်းပေါ့ frame ဘယ်လိုထည့်မလဲ in နော် bevel emboss inner glow inner shadow outer glow အစရှိတဲ့ဒီလေ့ကျင့်ခန်းလေးကိုကျွန်တော်နဲ့အတူနော် practice လုပ်ကြည့်အောင်ဆိုတော့လိုအပ်မဲ့ဓာတ်ပုံလေးကိုယူလိုက်မယ် place နဲ့ယူလိုက်မယ်နော်ဆိုတော့မယ်ချုံချက်လုံးမယ်ဒီညလေးမှာထားလိုက်မယ်နော်ပြီးရင် right click rasterize place အမှန်ပြီးကြတခုရှိရတော့တခါနဲ့ဒီပုံတွေအားလုံးယူလို့မရဘူးလားဆိုတော့ရပါတယ်နော်ဆိုတော့ all formatအားလုံးကိုတခါနဲ့ယူချင်ရင်Okay ဆိုတော့ဒါကျွန်တော်တို့အသုံးပြုမဲ့ပုံတွေပေါ့နော်ဖြည့်ပြီးတော့ဒီထဲကိုဆွဲထည့်လိုက်ပြီးတော့ဆိုတော့ oops Okay so ကျွန်တော်ချက် Okay ဒါတော့မတုံးဆိုဖြတ်လိုက်မယ်နော်တုံးပြီးတော့ယူပြီးတော့ပြီ Okay ဒါတုံးနေမှန်ချင်မယ်ဆုံးချက်လုပ်မယ်တုံးပါလေ Okay frame တော့ဖြစ်ပါဆိုတော့နာမထားမယ်Okay ဒါတော့ကျွန်တော်တို့အသုံးပြုမှန်းနော်ဒါမသုံးဆိုတော့ဖြတ်ချပလိုက်ဆိုတော့ဒါလောလောဆယ်ကျွန်တော်တို့အသုံးပြုမှန်းပြင်မဲ့ပုံလေးဖြစ်ပါဆိုတော့လည်းချုံလိုက်မယ်ဒီ alter ဖြည့်ပြီးတော့ပွားလိုက်မယ်နော် Okayဆိုတော့တကယ်လို့အတိုင်းတာတဲ့ချင်း control R လေးနေလိုက်နော်ဒီမှာ ruler လေးထွက်လာတယ်ဆိုတော့ control R နေလိုက်လို့ရှင်နော် control R ဒီလိုထဲဖို့ခက်ခဲရှိရဆိုလို့ရှင်နော် control R ဘယ်မှာရှိလဲဆိုတော့နော် control R view တွေမှာရှိတယ် Okay control R နော်ဒီမှာ ruler control R shortcut key ဆိုတော့သူပိုင်းခြားလေးနေတယ်ဆိုတော့နည်းပို့ပြီးတော့နော်ညာလေးဖြစ်သွားတော့ control R ထဲမှန်ချဖို့မင်းနဲ့နော်ချုံချက်လုပ်ပြီးလိုက်နည်းညီအောင်လုပ်လိုက်နော် Okay အဲဒါကြည့်ရတယ်နည်းနည်းပို့ပြီးတော့အဆင်ပြေသွားပြီထင်ပါတယ်ဒီအားတွေကိုနေရှင်း Okay good ဆိုလို့ရှိရင်ခုနော် control H ဒါလေးမကြိုက်ဘူးဆို control H ဖြောက်လိုက်ဆိုတော့ Okay
so ခုဒီနေရာမှာ auto select layer ခောက်ကြမယ် show transform control ဒါလေးထည့်တာလားဒီမှာရှိတဲ့နော် layer မှန်သမျှကို rasterize လုပ်ပြလိုက်ပါ rasterize okay rasterize လုပ်ခြင်းအဖြစ်အခုကျွန်တော်တို့ဒါကိုစပြီးကင်တွဲမယ်ဘာအတွက်ကင်တွဲမလဲဆိုတော့ဒါကို drop shadow ဆိုပြီးတော့နော်ဒီ layer style layer effect လေးကျွန်တော်အသုံးပြုမှာဒီမှာကျတော့ stroke အသုံးပြုမယ်ဒီမှာကျတော့ for bevel emboss ဖောင်းချွတ် emboss inner glowဒီမှာဘာ effect ထည့်မလဲဆိုတော့ inner shadow နောက်ဆုံး outer glow okay so ကျွန်တော်တို့စာလေးရေးပြီးသွားပြီအခုဆိုတော့ဒီ layer လေးကိုခောက်လိုက်နော် so ဒီမှာ auto select လုပ်ထားတဲ့အတွက်ဒီသူကသူဒီရွေးပြီးလိမ့်မယ် automatic တော့ခောက်လိုက်တဲ့ပုံကိုသူက Photoshop ကနေ automatic ရွေးချယ်ပြီးလိမ့်ဆိုတော့ဒါလေးကိုအရင်နော်ပုံဖော်အောင်ဘယ်လိုဖော်မလဲကျွန်တော်နော် over ဝါလုံးပုံလေး select လုပ်ပြီးလိုက်မယ် select လုပ်ပြီးကျွန်တော်ဒီမှာ inverse control shift i လို့နေ control shift i ပြီး delete key ကိုနှိပ်ချင်ရတယ်မဟုတ်ဒီမှာ clear edit ထဲမှာရှိတယ်ဒါမှမဟုတ်ရင် keyboard ပေါ်နေ delete လို့ရှိရင်အခုကျွန်တော်ထည့်မယ်ဒီ effect ကတော့ဒီ layer effect နော်ဒီမှာ edit ထဲမှာ drop shadow ခေါက်လိုက်ဒီ layer style ဆိုရက်နော်ဒီ dialog box palette ကြီးထွက်လာလိမ့်မယ်ဒီထဲမှာ size ကိုလိုချင်တဲ့အနေထားရအောင် distance ဒီအရိပ်နဲ့အကွာအဝေးပေါ့နော်မြင်ရတဲ့အတိုင်းဆိုတော့ကိုလိုချင်တဲ့အနေထားရပြီဆိုရင် okay နေဒါဆို drop shadow နော် drop shadow အဆင်ပြေသွားနောက်တစ်ခုကတော့ stroke ကိုဘယ်လိုသုံးမလဲပေါ့နော် stroke ကတော့၃မျိုးရှိတယ်ရိုးရိုး color သုံးမလား gradient သုံးမလား pattern သုံးမလားအထူအပါ structure ပေါ့နော် position ကတော့ကျွန်တော်ထင်တယ်ဒီပုံနဲ့တော့ inside နဲ့ပို့ပြီးတော့ လိုက်ဖက်မလို့ထင်တယ်ဒါကတော့ကိုရွေးချယ်မှုပေါ့နော်ကိုကြိုက်တာယူလို့ရတယ်ချိုးတွေ outside လုပ်ကြတယ်ကျွန်တော် inside ကိုပဲသုံးလို့များဆိုတော့ရိုးရိုး color black ထည့်လိုက်နော်ဒါမှမဟုတ်တခြား color တွေရှိတယ်ဒီတက် color တွေထည့်လို့ရတယ် okay so now stroke ပဲဆက်ထည့်မယ် stroke ထည့်ဆိုတော့ဒီကတော့မယ် stroke ကျလို့ဒီမှာမတွေ့လို့ရှင် layer တွေကိုတွားလို့ရတယ်နော်ဆိုတော့ layer တွေမှာခုန layer style ဆိုတော့ရှာပြီးတော့ဒီမှာ stroke တူပဲနေရာပဲရောက်ဆိုတော့ကျွန်တော်ကထူအောင်လုပ်လိုက်မယ်ပြီးတော့ inside ဒီတစ်ခေါက်တော့ color မျိုးတော့ pattern ယူမယ် pattern တွေမှာpattern type လဲ okay ဒီမှာအများကြီးရှိတယ် artistic pattern to patterns rock patterns အများကြီးပဲ append လုပ်လိုက်တာဆိုရင်ဒီကကိုနေတဲ့နော်ပုံစံလေးကိုယူလို့ရတယ်ဆိုဒီမှာနော် okay မြင်ရတဲ့အတိုင်းပဲဆိုတော့ဒါလေးကြိုက်တယ်ဆိုတော့ stroke ဘိုင်းကပြီးတော့ပြီဆိုတော့ emboss လုပ်ဖို့ကျွန်တော်ဒါလေးကိုအရင်ခောက်လိုက်မယ်နော်ခောက်ပြီးတော့ကိုနေတဲ့ပုံလေးဖော်လိုက်မယ်ကျွန်တော်တို့ဒီပုံဖော်မယ်ဒီမှာပေါင်းလေးလုပ်ထားလိုက်မယ် okay ပုံလေးဖော်လိုက်မယ် select inverse delete okay ဒီခေါက်ထဲမှာ emboss ထဲမှာဆိုတော့ဒီကိုပဲတောင်းလိုက်မယ်နော် emboss ဖောင်းချွတ်ကြွားတက်လာမယ် size ထဲမှာကစားကြည့်ပါဘယ်လိုလိုချင်လဲပေါ့နော် smooth inner bevel လိုချင်လား outer လိုချင်လား outer ဆိုရင်တော့နော်ဒါဒီနဲ့ depth ဒါဒီ effect လေးတွေကိုကစားကြည့်ပါနော်ကိုလိုချင်တဲ့အနေထားရရင်ရက်လိုက်ပါပြီးရင် okay နေဒါဆိုလို့ရှိရင်ဒါကျွန်တော်လိုချင်တဲ့ effect ပဲဆိုနောက်တစ်ခုတော့နော် inner glow နော်ဒီမှာ select ပြီးမယ်ဒီ add ဆိုတော့ယူကြမယ်နော်ဒီက okay ဘာလို့ဒီလိုလုပ်လဲဆိုတော့ဒီ
inner glow ရဲ့ effect ကိုတည်တောင်းနားလည်အောင်လို့ select okay ဆိုရင်ကျွန်တော်ကဘာလုပ်မလဲဖြတ်ချပလိုက်မယ်ဒီတစ်ခါ clear oops ဟိုတဲ့နေရာရောက် okay အခုမှဘာလုပ်ပြရမလဲ clear ဒါမှမဟုတ် keyboard ပေါ်ကနေ delete key ကိုနှိပ်ချလိုက်ပြီးရင် control D shortcut key ဒီတစ်ခါထဲမှာ effect နာမည် inner glow so inner glow ဆိုဒီမှာ color ကိုကျတော့ကိုကြိုက်တဲ့ color လေးတွေရွေးလို့ရပါတယ်ဆိုတော့ဒီမှာ size နော်အထက် color အထက်ဘက်ကိုနော် glow လိုက် inner glow ဆိုတော့အတွင်းဘက်ကို glow လိုက်တာဟုတ်လားဆိုတော့ဒီနေရာမှာ blend mode ထဲမှာ normal ရှိမယ်ဒါမှမဟုတ် screen ခုလို့လည်းသူရဲ့ default value ကတော့ screen ဖြစ်နေနော် screen ကတော့ပိုကြည့်လို့ကောင်းတယ်လို့ထင်တယ်ဆိုတော့အဲ့လိုလေးဒီ effect လေးကိုကျွန်တော်ရရှိမှာဖြစ်ဆိုတော့ now inner shadow ကိုကြည့်အောင်နော် inner shadow okay inner shadowဒါတော့ကိုနော်စကူလေးနဲ့ oops ဒီပုံပဲရောက်ပါokay နော်ကျွန်တော်ဒီပုံခောက်ဖို့မေးသွားဆိုတော့ဒါဒီလေးရပဲမဟုတ်တဲ့လေးကတော့ခောက်လို့ရတော့အဲ့ဒါနော်တိုင်ပတ်ပြီဆိုတော့ကျွန်တော်အခုဘာလုပ်ချင်လဲဆိုတော့ reverse လို့ inverse လို့ control shift I နေမယ်ပြီးတော့ဖြတ်ချပလိုက်ပြီး control D ဆိုတော့ဒီမှာထည့်မဲ့ effect က inner shadow အတွင်းပိုင်းကိုအရေးထည့်တာပါလေ inner shadow size လို့တော့ထည့်ပါ okay ဒါလို့ကျင်တဲ့အနေထားရင် inner shadow ခုနောက်ဆုံးအနေနဲ့ outer glow ကိုကျွန်တော်တို့ထည့်ကြအောင် outer glow ကလည်းတိုင်းမယူလိုက်နော်အဲ့တော့မှာဒါလေးမရေးခင်မှာကျွန်တော်ဒါလေးနော် selection to move to ကိုယူပြီးတော့ check ခေါက်လိုက်ဒါဆိုသူကို focus ဖြစ်သွားပြီဆိုလို့ရှိရင်သူကို selection ဝင်သွားပြီဆိုရင်ဒါလေးခေါက်မယ်ဒါဆိုသူကိုဖြတ်တောက်လို့ရတယ်ဆိုတော့အခုဒါကကျွန်တော်တို့ဒီဟာကို delete လုပ်လိုက်အခု select လုပ်ထားတဲ့ဘိုင်းပြတ်သွားမယ်တို့ကြောင့်ဒီ select လုပ်ထားတာကိုကြံ့ချင်တယ်တို့ကြောင့် inverse နော် inverse ပြောင်းပြန်ပါလိမ့် inverse ပြီးမှပဲကျွန်တော် delete key ကိုနှိပ်ချလိုက်ဆိုတော့ delete key နှိပ်လိုက်တဲ့နဲ့အဲ့လိုပြတ်သွားဆိုတော့ဒီ selection ကိုဖြောက်ပြင်မယ်အခုကျွန်တော်တို့နောက်ဆုံးထည့်မှာက outer glow okay outer glow နော်ဒီနေရာမှာ outer glow မှာ color နည်းနည်းနော်ရေးလိုက်မယ်ပြီးတော့ screen ကို normal လုပ်လိုက်နော်ဒါမှပဲဒီမှာပေါ်လာဆိုတော့ screen ဖြစ်နေတဲ့သူပြောင်းဆိုတော့ဒီ blend mode ကိုလည်းနော်မျိုးကစားကြည့်ပါဘယ်က color linear burn လားနော်အများကြီးရှိတယ်ဒီမှာ color touch multiply နဲ့တက်တယ်နော်အဆင်ပြေပဲကြိုက်တဲ့သဘောကျတယ်ဆိုလို့ရှိရင် okay ဒါနှိပ်ချလိုက်ဒါကတော့ကျွန်တော်တို့ဒီ Photoshop နဲ့ပတ်သက်တဲ့ layer style cloak တွေကိုဒီ effect တွေကိုဘယ်လိုအသုံးပြုရမလဲဆိုတာကိုကျွန်တော်တို့နော်လေ့လာသွားတာဖြစ်ပါတယ်တကယ်လို့နားမလဲတာသိချင်တာလေးရှိရင်လည်း comment ထဲမှာမေးလို့ရပါတယ်ကျွန်တော် video အတိတ်တွေလုပ်ပြီးပြန်လည်းဖြေချပေးမယ်ကဲလို့ comments ထဲမှာဖြေလို့ရတဲ့မိကုမျိုးဆိုတော့ comments ထဲမှာဖြေပေးပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ဒီ Northern City channel ကို subscribe လုပ်ဖို့လည်းမမေ့ပါနဲ့ like လည်းလုပ်ပေးပါအားလုံးကိုကျေးဇူးတင်ပါတယ်